ஓகே ராம் சீதனா யோ நேக் தேயதாசியா இக்கியா ရင်စရိုလိုယိုလိုစင်ဇာနာအယနာโอเคရပြီစိုက်ကယ်ဆွဲမယ်ဒီစိုက်ကယ်တိဆွဲမယ်ဒါယာမီတာပါလဲ 9/16 ဟုတ်တယ်နော်နော်နော်โอเคအဲ့ဒီလေးအရင်စဆွဲမယ်နော်โอเคအားလုံးဆွဲမယ်စီအန်ဒါကလစ်ဒီယနာနော်ဒီယနာဆိုတော့ 9/16 9/16 โอเคရပြီပြီးရင်အကြီးကအာအကြီးတာဘယ်လောက်လဲ1ဟုတ်ပါဘူး sorry 13/16 ဟုတ်ကဲ့နော်အဲ့ဒါဆိုတော့ CN နော် 13/16 good ပြီးရင်ဇာဒီဘက်ကို copy ကုမယ်ဘယ်လောက်လဲ6ဟမ်ဒါပဲနော်ဒါအရင်ဦးဆုံးလေးဘယ်ဘာမှဟိုကိုတိတော့အရင်လာလို့ဟုတ်တယ်နော်ပြီးတော့ auto on နော် off နဲ့လည်း6ဘယ်လားအဲ့တော့ဒီကောင်ဆွဲပြီးဒီဘက်ကိုရောက်ပါတယ်။ဟောဒီနှစ်ခုကိုဘာလို့မှဆရာဆက်မှာပါနော်။ကောရက်တူကောရက်နဲ့ line ဆက်မယ်။နော်ဒီကောင်လည်းတစ်ခါဆရာတစ်ခါတက်ဆက်ထားတယ်နော်။ပြီးတော့မှ trace ရဆက်တယ်နော်။အဲ့ဒါဆိုတော့ line နဲ့နော် line under l under နော်။ under တွေကကောရက်တူကောရက် set ဟုတ်တယ်။နော်နောက်တစ်ခါ under နဲ့မယ်။နောက်တစ်ခါ under နဲ့ line 2ဟုတ်တယ်နော်။ okay နော်။နည်းလေးများလိုက်နော်။ဒါဆိုတော့ဒီကော okay ရပြီ။ကဲအဲ့ဒီမှာအပေါ်ထောင်မဲ့ကိစ္စကိုပြန်လာစတယ်နော်။ပြန်လာမတက်ပါတော့သူကဒီမှာနေတာ။ဒီကနေဘယ်လောက်လဲ30ဒီဂရီတွားပြီးတော့ဒီနေရာမှာเนาะအဲ့နေရာဖြတ်မှတ်တစ်ခုမှာဆဲတော့ပါလေစိုက်ကယ်ဆဲလို့လို့ဒီလိုင်းရောက်ရင်ပဲနောက်တဲ့တာဖြတ်မှတ်လို့ပို့တဲ့ဒီကောင်စိုက်ကယ်လိုပဲလေဟောဒီကောင်လေးမှာပြေးတာပါဘယ်လောက်တယ်လဲဒီကောင်လေးက37မှာအဲ့ဆိုဆဲကဒီကောင်စိုက်ကယ်ထားပြီးစိုက်ကယ်တစ်ခုဆဲဟုတ်လားစိုက်ကယ်တစ်ခုဆဲပဲပြီးရင်ဒီလိုင်းတစ်ခုဆဲလို့ဖြတ်မှတ်ရရင်ဒီမှာဘာလို့လဲဆဲလို့စိုက်ကယ်လေးဆိုပြီးရလေအဲ့ဆဲစိုက်ကယ်ဒီစိုက်ကယ်အကြီးဆိုနော် 37/8 ဒီကောင်ဆန္ဒထားဆိုနော် 37/8 လို့ဆိုတယ်โอเคရအောင်စီအန်ဒါနော်ကလစ် 37/8 ဟောဖျက်မဲ့လိုချင်တဲ့ကကြတော့ဆယ်တို့ဘာလုပ်မလဲဒီရရင်ဒီကိုတဆယ်တို့တီးပြီးသားလေဒီဂရီတည်ရလေတာ distance တမို့တည်ရနော်ဒီရရင်ဒီတည်ရလေဟောဘယ်တော့ပဲလေဟောလားဟောတော့ဆယ်တို့တကယ်လို့တာတကယ်လို့ညမတည်လို့ရှိရင်ပြက်လာမရှိဘူးလေပိုဆွဲလို့လည်းရတယ်လိုဆွဲလို့ရတယ်ဆရာတို့ကဘာလို့လို့ရတယ်လဲပိုပါလို့ရှိရင် train နဲ့လို့လို့ရတယ်လိုပါလို့ရှိရင် instant လို့လို့ရတယ်အတိပါလေအော်အခုကဆရာတို့ကတိပါလေဒီကနေ DO ကဘာနဲ့လို့တယ်လဲ37 8နဲ့လေအော်ဆို37 8 okay ဆရာတို့တိပြီးသားပါနော်ဘာလို့လဲ line under ဟုတ်တယ်နော် line under ဒီမှာ click ပြီးရင်ဒီနေရာကိုဘာလို့ချိန်ရအောင်လဲ 0.0 ပြန်အပ်နော် 0 နော် key လေးချိန်ရအောင်နော်ပြီးလို့ရှိရင်ဘာလို့မလဲဆရာတို့ကသူ့ရဲ့ဓာတ်မိုးဒီ37/8 ဟုတ်တယ်နော်အဲဆိုဆက်တော့ပါလေ3နော် -7/8 less than 30မဟုတ်ဘူးနော်ဘာပါထပ်ပေါ့နော်90တော့တွားဒီကနေအမြင်နဲ့လို့ဆိုဒီကဟာပါပေါင်းပါနော်သူကတော့ဒီညာလေးပြလေ90နဲ့30ပေါင်းဘယ်လောက်လဲ120ဒါပဲပေါ့နော်120ဟောတယ်ကွတ်တီတွားကြတယ်အဲဆိုဒီမှာဆက်ဆိုက်ကယ်ဆိုလို့ရတယ်အတွင်းဆိုက်ကယ်ဒီဘယ်လောက်လဲ1/4ရဲ့တဝက်နော် radius ဆိုနော် 1/2 ရဲ့တဝက်ဒီ 1/4 နော်ဟုတ်ဘယ်လောက်လဲ 1/4 အပြင် 3/4 အေးဒါနော်အဲ့ဒါ C under ဘယ်လောက်လဲ 3/4 ဟုတ်ပြီဒါရပြီအဲဒါပေမဲ့ဒါဒီကောင်ရပြီဆိုပြီးရင်ဆဲတော့ဒါလေးလို့အတွက်မလုပ်အောင်လို့ဆိုတော့ဒီမှာတစ်ခုလာတယ်ကြည့်ဟုတ်ဒီကနေဘယ်လောက်လဲ15ကျင်းနေတဲ့တန်ဖိုးက37/8ပဲเนาะအဲ့လိုပဲလုပ်လိုက်တော့အဲ့ဆိုရင် 37/8 ကို15နဲ့ကောင်းအဲ့ဆို line ပဲဟုတ်တယ်နော် line click အကီးထည့်เนาะအကီးကဒီနေရာကို 0.0 37/8 less than ဒါတခုတတိထားဒီဂရီဘယ်လောက်လဲ180တဲ့ကဘာအောင်လုပ်လဲ15အောင်လုပ်ဘယ်လောက်လဲအဲ့ဆိုတရားချိုးတာမှာဟာပဲဟုတ်တယ်နော်အဲ့တရား source တဲ့minus ratio ရဲ့ minus 3 minus 3 minus 3 minus ဆိုရင်ဒီအနောက်ကနေပြော180ရဲ့15ရဲ့ပေါင်းအောင်လေဟုတ်နော်အားဆိုတော့နော်ဒါ minus ဆိုတာဒီကနေဒီလိုကြီးသွားအောင်180နဲ့15နဲ့ပေါင်း minus တဲ့ဒါပေမဲ့ဒီမှာလွယ်တယ်လေနော်ဟုတ်တယ်နော် okay ရ
Oh, di ni ada mana saya ke sebab problem, apa main phone? Oh, na, ada sebab. Ia ada kub kopi kulu dia, ada mukul ni, ada bahasa apa main phone? Dia ni apa? Okay, ya. Oh, di mana lah? Di luar tu buat tu eh, di lain ni. Oh, di lain ni, mana di lain macam apa? Observe yang ni. Belajar apa? Apa main phone? Apa main phone? Ada na? Di kau ni apa main phone ni? Di kau ni apa main phone ni? Naga di kau ni apa ni? Dua main phone ni, di bawah ni dua main phone ni, na? Okay, ni apa dia? One by four ini juga. Four and a one by four and a click dia untuk kah, two dia untuk jangan click atau untuk kah. Naga apa lah? Three by four, mana? Ayo seru apa lah? Observe, four and a three by four and a click dia untuk kah, click atau untuk kah. Dah le. Ada mana melulu ni show? Dah le melulu. You dengan dari mana? Thale meludo yudana dali, alere meludo yudana dali. Kita meludo apa cara? Oh, bima kan trim. Nah, okay, sih. Ada satu dr anda ni ada macam ni. Okay, apa tu? Apa tu? Di sana ni meludo. Oh, thale meludo. Oh, thale meludo. Okay, di sana ni meludo, di kau ni meludo. Oh, dah saya alu jalan ni, na. Ada macam ni ada tak? Na, dulu new awal ni, kau dah. Aduh, saya rujuk ya, balum saja. Okay, dulu awalnya mah, okay. Dalam melu, juga dalam melu, dalam melu. Ah, bohong dia juga. Okay, na, dah baca lah. Di kau dalam melu, nanti kau di kau ni melu, di kau ni melu, kau lah. Dah ini tuak lim ni mana? Yudan dari ya, ni kau lah. Dalam yudan dari mana? Okay, ya. Nanti cukai saja yudan dari na. Kau sebut sama. Okay, dah dulu. Oh, rumah jangan itu. Di anda ni, dia biru, saya mana? T R anta anta, okay ya. Sila, lawan. One my four, three my four. Yang itu one my four ni sila lawan. F, na anta R anta one my four one dash one my four anta clear, very nice. Nampak tak? Three my four, betul na? Siapa di sini mah anta ni bagus mana le? Fila ber, ada na, ala. F anda ada, naga A anda ada biang, na. A anda B by four anda, clear, clear. Okay. Ada na, really na. Nampak zaman seru dia, kuat zaman, okay.